တင်းတီလားတင်းတလုံးကတနေ့ကိုအကျင့်ရဘယ်နှခါခုံလဲဆိုတာ ပြမ်းများဖြတ်တစ်နေ့ကိုအချင်းကြီးတစ်သိန်းလောက်ခုံနေတာပါတစ်နေ့ကိုတွေ့ခင်လံပေါင်း2000ခန့်ခဏကိုနံပိုးလုပ်ပေးပါတယ်တကယ်တော့တင်းနှလုံးရဲ့အရွယ်အစားကတင်းလက်သီးစုပ်လောက်ပဲရှိတာပါ သူ့မှာအလုံးလုံးဖို့အတွက်ကိုယ်ပိုင်လျှက်စစ်စနစ်ရှိပါတယ်ရဲမောချင်းကနှလုံးကျန်းမာရေးအတွက်အကောင်းဆုံးစီးတစ်ခွက်ပါပဲတွန်းသွေးကြောတွေကိုဆက်လိုက်ရင်ကဘာကိုနှစ်ပတ်ခွဲပတ်လို့ရပါတယ် ခန္ဓာကိုယ်အနှံ့ကိုအသက်ရှင်ဖို့လိုအပ်တဲ့အောက်ဆီဂျင်တွေပို့ပေးပါတယ်ပုံမှန်လေ့ကျင့်ရလောက်တာကတစ်နှလုံးကိုပို့ပြီးတတ်မှစေပါတယ်ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကတင်းပွားရဲ့အင်ဂျင်အတွက်အကောင်းဆုံးပါ လူနှလုံးသားရဲ့ဆွမ်းဆောင်ရည်ကတကယ်ကိုအောက်အောဖို့ကောင်းတယ်မလားနောက်ထပ်ဘုသူတ္တတွေအတွက်လွင်လွင်ကဲစွာကို follow လုပ်ထားပါ